RFA ပြည်သက်တွေမင်္ဂလာပါခင်ဗျာအခုကျွန်တော် RFA စကွိုင်းစီစဉ်စတင်မှာတော့မယ်ဒီတစ်ပတ်မှာတော့မြောက်ပိုင်းစီစဉ်ရေးအခြေအနေနဲ့ပတ်သက်ပြီးတော့သုံးသပ်ဆွေးနွေးပါပါဝင်ဆွေးနွေးမဲ့ပုံကိုယ်တွေကတော့စီရင်နိုင်ငံရေးလေ့လာသုံးသပ်သူဒေါက်တာလှကျော်စောရဲ့နောက်တစ်ခါ NUG အစိုးရရဲ့ကာကွယ်ရေးဝန်ကြီးဌာနဒုတိယအတွင်းဝန်ဦးမမောင်ဆွေရဲ့ပြီးတော့စကိုင်းဖိုရမ်အဖွဲ့ကပြောရေးဆိုခွင့်ရှိသူကိုစိုးဝင်းဆွေရဲ့ဖြစ်ပါတယ်ဆရာမတို့ဆရာတို့အားလုံးမင်္ဂလာပါခင်ဗျာကြားရတယ်နော်ဟုတ်ကဲ့ကြားပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့အခုဒီနေရာမှာပေါ့နော်ဒီမြောက်ပိုင်းမဟာမိတ်၃ဘွဲ့ရဲ့စစ်စင်ရေးစတာဆိုတဲ့အခါကျတော့တို့တော့အောက်တိုဘာ28နေ့ရစတာဆိုတော့2029ဆိုပြီးတော့ဒီစစ်စင်ရေးကိုနာမည်ပေးထားတာပေါ့နော်အဲ့ဆီယမားကလည်းဒီမြောက်ပိုင်းမှာဟာလာကိုယ်တိုင်ကျင်လည်ခဲ့တာနှစ်ပေါင်းများစွာနောက်အခုလည်းဆက်ပြီးလေ့လာနေတာဆိုတော့လေအခုစစ်စင်ရေးနဲ့ပတ်သက်လို့အရင်ဆုံးဆီယမားကနေပြီးတော့ဘယ်လိုသုံးသပ်ထားလဲဆိုတာလေးဆွေးနွေးပေးပါလားခင်ဗျာဟိုဒီစစ်စင်ရေးကအထူးတော့မဟုတ်ဘူးဗျာသူကဟိုတောက်လျှောက်ဖြစ်နေတဲ့စစ်စင်ရေးတွေပဲဖြစ်လိုက်ရက်လိုက်ဖြစ်လိုက်ရက်လိုက်နေပေါ့နော်အဲ့တော့အစောဒီကိုကတက်အခုဖွင့်နှင်းပြတဲ့ MNDA ဆိုတာကအရင်တော့1989တုန်းကကျမတို့ဗမာပြည်ကွန်မြူနစ်ပါတီကနေပထမအဦးဆုံးခွဲထွက်သွားတဲ့ဥပုံကြားစင်တို့အဖွဲ့ဗျာအဲ့တော့အဲ့လိုခွဲထွက်သွားပြီးတဲ့အခါမှာအဲ့တော့ကအဲဟိုနည်းနဲ့နာဝတာနဲ့ဆိတ်ဆက်ပြီးတော့နော်အပြစ်ခတ်ရဆေးတွေလုတ်ပြီးတော့သူတို့အထုဒေသတွေဘာတွေပေးပြီးတော့ကိုလုတ်ချန်တာလုတ်ပေါ်စီးပွားရေးလွတ်လပ်ခွင့်ကိုတက်ကိုထားအဲကိုဒေသကိုကိုအုပ်ချုပ်အဲကိုဟာကိုလုတ်ချန်တဲ့စီးပွားရေးလို့နိုင်ငံရေးတော့မပြောဘူးပေါ့ဗျာနိုင်ငံရေးကိုတော့နောက်တက်လာတဲ့အစိုးရနဲ့ပြောပါဆိုပြီးတော့အဲအစိုးပိုင်းကတော့ဘိုခင်ညွန့်ကတော်တော်ဦးစားပေးခဲ့တာပေါ့အဲ့တော့လှုပ်ချင်တာလှုပ်လို့ရတယ်ဆိုတော့ brain site ကျိုးရေးတွေရောဘာတွေရောတော်တော်လှုပ်တယ်အစပိုင်းမှာဒါပေမဲ့နောက်ပိုင်းကျတော့ကုလသမဂ္ဂကရော brain site ဆိုတာပြောင်းလုပ်တယ်အဲ့ဒါလည်းအကျင့်ပြောင်းပုံပါပဲဒါပေမဲ့နောက်ပိုင်းကျတော့ဘိုခင်ညွန့်ကသူ့ကိုပေါ်တကားတီလိုခိုင်းတယ်နောက်တစ်ခုဖြစ်ပြီးတော့စစ်တပ်အောက်ကိုဝင်ပြီးတော့အဲတရားဆောင်တတ်တခိုင်းတဲ့အခါကျတော့အဲ့ဒါကျတော့ဥခုံကြားဆင်းကလက်မခံတော့လက်မခံတော့ပဲနဲ့အဲစစ်တပ်နဲ့စကားများတာပေါ့ဗျာအဲ့ဒီခါမှာဒီကိုကအဖွဲ့မှာအစတည်းကသူကခွန်င်းနေရှိတယ်ဂိုင်းနေရှိတယ်သူ့မိသားစုသူဟိုတရုတ်တွေဆိုတော့သူကမိသားစုလိုက်ဂိုင်းနေရှိတာပေါ့အဲ့တော့ဖုန်ဂိုင်းရန်ဂိုင်းပိုင်ဂိုင်းအဲ့လိုဂိုင်းနေကွဲနေတာမှာသူကနောက်လူတွေကိုအဲဘုခင်ညွန့်တို့ထောက်လိုင်းကြီးကဟိုအားဖြည့်ပြီးတော့ဖုန်ကြားဆင်းကိုမောင်းထုတ်လိုက်တာပေါ့အဲ့တော့ဥဖုံကြားစင်းအဲထွက်ပြေးသွားပြီးတော့နောင်တို့ကလူစုစုပြီးပြန်တိုက်တယ်2015မှာတစ်ကြိမ်တိုက်တယ်2019မှာတစ်ကြိမ်တိုက်တယ်အခုနောက်ဆုံးကြိမ်တိုက်တာကတော့အခုတပ်မှုကဥဖုံကြားစင်းရဲ့သားအကြီးလို့ပြောတယ်တပ်မှုကအဲ့တော့အဲ့လိုဝင်ဝင်တိုက်တဲ့အခါကျတော့အရင်တော့ကအကြိမ်ပေါင်းများစွာတိုက်တော့တော့အမစစ်တပ်ကကိုယ်တည်းလိန်မြန်နေနဲ့ဘာရင်းကိုပစ်ပြီးနဲ့အဲတို့ပြန်ဆုတ်ရတယ်ပေါ့ဗျာအခုကမြေဥတော်ဟာရဲ့အရှင်လဲပါတယ်။နောက်သူတို့ကိုယ်တိုင်ကလည်းတပေါင်းစုတော်တော်ဖွဲ့လိုက်နိုင်တယ်လေ။အဲမြောက်ပိုင်းတပ်ဖွဲ့၃ဖွဲ့တွေမကဘူး။အခုနောက်ပိုင်းပေါ်လာတဲ့ PDF တွေရောတခြားအဖွဲ့တွေပါအကုန်စုပေါင်းလိုက်ပြီးတော့ပြည်သူလူထုကလည်းထောက်ခံတဲ့အရှင်နဲ့အဲတိုက်လိုက်တဲ့အခါကျတော့အဲတော်တော်ဘယ်လိုခေါ်မလဲအောင်ယူကြီးသွားတာပေါ့။ဒါကလည်းဒီအောင်ပွဲကိုဆက်ထိန်းထားဖို့တော့လိုတာပေါ့နော်။အဲ့တော့ဒီတချီတိုက်ပွဲမှာတော့အရင်တော့အချီချီတိုက်ခဲ့တော့ကတော့ရှုံးနေတာပေါ့ဗျာပြန်ဆုတ်ခဲ့ရတာဖြစ်တာဒီတချီတိုက်ပွဲမှာတော့သူတို့အဲဆွဲတဲ့ viewer တွေကလည်းမှန်နေတပ်ပေါင်းစုဖွဲ့တဲ့ဝန်င်းတွေလည်းမှန်နေတော့တပြည်လုံးရဲ့ຫນွေဥတော်လှန်ရေးရဲ့အရှိန်နဲ့ပါပေါင်းဆက်သွားတဲ့အခါကျတော့အောင်မြင်သွားတာပေါ့နော်အဲအခုကတော့ကျမသိတာတော့ကိုကအဖွဲ့ကသူတို့အဲအခြေခံဒေတာမှာအရင်တော့ကသူတို့တိဆောက်ခဲ့တယ်လို့ပဲသူတို့အခြေခံဒေတာပြန်တိဆောက်မယ်လို့အဲစဉ်းစားထားပုံရပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အဲ့တော့ဒီနေရာမှာပေါ့နော်ဟို NUG အနေနဲ့ပေါ့နော်အခုဒီမြောက်ပိုင်းမဟာမိတ်ဖွဲ့တွေရဲ့စစ်စင်ကိုထောက်ခံနေကြိုးဆိုးတယ်ဆိုတဲ့ကြောင့်ကြေညာချက်တွေလည်းထုတ်ထားတယ်လေအဲ့တော့ဟိုကြေညာချက်ထုတ်ရုံပဲလားသူတို့နဲ့စီးရေးပူးပေါင်းဆောင်ရွက်မှုတွေရောရှိလားပြည်သူလူထုကိုဘယ်လိုသတင်းစကားပေးနိုင်လဲပေါ့နော်အဲ့ဒါဥမမောင်ဆွေဆွေးနွေးပေးပါအောင်ခင်ဗျာဆိုတော့ဟိုကျွန်တော်တို့အမျိုးသားညီညွတ်ရေးဆိုရကာကွယ်ဝန်ကြီးဌာနအနေနဲ့ကဘုံညီမှန်ချက်ဖြစ်တဲ့ဆရာနာရှင်ကိုအမျိုးတက်တုတ်တယ်မှုအတွက်ကိုဒါတိုင်းလာညီနာမဟာမိတ်အားအဖွဲ့ရင်းကတဘောနဲ့ညှပြီးတော့ဒါချိန်မုန်းတက်ခိုင်းနေတာဖြစ်တဲ့အတွက်ဆရာလာရှင်ကိုချိန်မုန်းတက်ခိုင်းနေတဲ့ဘသူနဲ့မဆိုတာကျွန်တော်တို့ကတော့ထောက်ခံကြိုးဆိုပြီးတော့ဟိုကြိုးဆိုပြီးတော့ဒါအတူတူဒါတော်လိုင်းရေလုပ်ငန်းတွေကလုတ်ကန်ခွာနေရလို့ပြောလို့ရပါတယ်ဆိုတော့ဒီ operation 1027မှာဆိုရင်လည်းကျွန်တော်တို့မဟာမိတ်ညီနောင်၃ဘွဲ့ရဲ့အဲဒါဒီ operation 1027ကိုကြော်ညာလိုက်တာနဲ့ကျွန်တော်ကာကွယ်ဝန်ကြီးဌာနအနေနဲ့လည်း
ဟန်ဂျန်နီဆက်စင်ရေးတွေကိုနိုင်ငံလုံးအနှံ့မှာဒါဟိုတော့ကွက်ပစ်ခဲကွက်စိတ်နေပြီးတော့ဒါလုံထောင်မယ်ဆိုပြီးတော့ကျွန်တော်ကြောင်ညာထားပါတယ်အဲ့ဒီအတိုင်းလဲအကောင့်ထဲပေါ်ဆောင်ရနေရရှိပါလေဆိုတော့ဟိုအလဲပိုင်းမှာမြောက်ပိုင်းမှာတောင်ပိုင်းမှာအဲ့နေရာတွေမှာလဲကျွန်တော်တို့ကဒါအခုချိန်မှာဆိုရင်ဒီထိုးစစ်ကိုပို့ပြီးတော့ကိုဒါဟိုဥစားလေးနဲ့ဒါဆောင်ရနေရရှိပါတယ်အလဲပိုင်းနေရာတွေဆိုရင်လဲဒါကျွန်တော်တို့ဒါပြည်သူကိုတင်ပြလို့ရတဲ့နေရာတွေရှိတယ်တင်ပြဥမာဆိုဟိုမင်းပြောနားတဝိုင်းမှာပေါ်နေတဲ့ဆက်စင်ကြီးတွေရှိတယ်။ကျောင်းလေးတွေမှာနားတဝိုင်းမှာဒီပန်းဝင်ဒီကျပိုင်းတွေမှာပဲကျွန်တော်တို့ဟန်တဲ့ညီညီတဲ့ပေါ်နေရရှိတယ်။အဲ့လိုပဲမြောက်ပိုင်းမှာဆိုရင်လည်းကျွန်တော်တို့မဟာမိတ်အဖွဲ့အင်းနဲ့ပူးပေါင်းပြီးတော့ဒါတော်လန်ရင်းတွေဒါတော်တွေကိုဒါကြီးကြီးမားမားဒါပေါ်နေရရှိပါတယ်။ဒါပေမဲ့အဲ့တချို့ကိစ္စရဲ့အကြောင်းလည်းဒါဒီစင်ကြီးအချိန်ကြီးရတော့တချို့ကချီတန်လေးတွေလုံလုံပြီးတော့လုံနေတဲ့အပိုင်းရှိပါတယ်။ဆိုတော့ဒီ Operation 1027မှာဆိုရင်လည်းကျွန်တော်တို့စီကဒီမန္တလေးပြည်တော်တော့မိုးကုန်းဒီဘာတို့ကနေပြီးတော့ဒါရှမ်းနဲ့ဒီမန္တလေးနဲ့ရှမ်းမြောက်အစပ်ဖြစ်တဲ့မောင်ချိုးတို့ပြည်ဦးတို့မိုးကုန်းတို့အဲ့ဒီဘာတွေမှာလည်းဒါအတူတူပါပဲပြည်နယ်လေးညီနောင်ဖွဲ့နေတဲ့အတူတူနွေဒီအကြမ်းဖက်စစ်ကောင်စီကိုသုံးပြီးရှင်းလင်းတဲ့နေရာမှာဒါအတူတူပူးပေါင်းပြီးတော့ဟန်ရညီတိုက်ပွဲဝင်နေတာဖြစ်ပါတယ်ဆိုတော့ဒီ Operation 1027ကဘာကြောင့်ဒီလောက်အောင်မြင်တာလဲဆိုတဲ့အခါကျတော့ဆောလုံးကအန်ဒီပြောရသလိုပါပဲအဓိကကကျွန်တော်တိုင်းရင်းသားညီနောင်အဖွဲ့ကြီးဘယ်တော့မှမရရှိဘူးတဲ့ညီညွတ်မှုစည်းလုံးမှုကိုကျွန်တော်တို့ရတယ်အဲ့လိုပဲဟိုဘက်မှာအကြမ်းဖက်စစ်ကောင်စီဘက်မှာကြာတော့သူတို့ကဟိုးအရင်တည်းကဟိုတိုင်းရင်းသားတစ်ဖက်ဘက်ကိုတိုက်မယ်ဆိုရင်ကျန်တဲ့တိုင်းရင်းသားအဖွဲ့ကြီးနဲ့သူတို့ကဟိုထွေးသိမ့်ပြီးတော့ဒါတို့အခွင့်အရေးတွေပေးပြီးတော့ထားပြီးတော့အဲ့ဒီတစ်ဖွဲ့လေးကိုပဲတပြုံးလေးဝိုင်းပြီးတော့ရှိသမျှတက်တင်နဲ့ဝိုင်းတိုက်ပြီးအနိုင်ကျင့်ပြီးတော့တွေးခွဲပြီးတော့ဟိုတာဖြစ်တဲ့ပုံစံမျိုးကိုတို့ကအစဉ်အဆက်လုပ်လာခဲ့တဲ့အခါကျတော့ဒီအချိန်မှာဒီနယူးတော်လိုင်းကြီးမှာလည်းပထမပိုင်းမှာတို့ကအဲ့လိုသွေးခွဲပြီးတော့ဟိုအချင်းချင်းနဲ့စိတ်ဝင်ကွဲပြားအောင်အဲ့လိုလုပ်ခဲ့ပါသေးတယ်။ဒါပေမဲ့ဒီအချိန်မှာတော့တို့ကဟိုးရင်တော့အဲ့လိုလုပ်ခဲ့သမျှတို့ရဲ့ဟိုရုံးမှကောက်ဖြစ်တဲ့ကုန်လည်းအခုချိန်မှာတို့ပြန်ခံနေရတယ်။တိုင်းရင်းသားတွေကလုံးဝသွေးမခွဲတော့ဘူး။အဓိကပုံရိပ်မှန်းချက်ကဆရာနာရှင်ကအမြင့်တက်ချိန်မှာတိုင်းရင်းသားတွေအားလုံးကလိုလားတောင်းတာလဲဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်ရမယ်ဆိုတော့အပြီးတစ်ခုရနဲ့ဝိုင်းတိုက်တဲ့အခါကျတော့ဟိုတို့အတွက်ကဒါမရှုမလာပဲဒါအကြဆုံးအရင်ဖြစ်ပါတယ်နောက်တစ်ခုကအရင်တော့ဆိုတော့တို့ကပြောတယ်စစ်တီအရင်၅သိန်းရှိတယ်လို့8000အရှာမှာဘာအသိရှိတယ်ညာအသိရှိတယ်လို့ပြောပြင်မဲ့လဲတကယ်တိုက်ပွဲတွေတိုက်တဲ့အချိန်မှာဒါအခုမှမဟုတ်ပါဘူးအရှိပိုင်းမှာဆိုရင်ကရင်ပြည်နယ်မှာမဟာမိတ်တော်လေးရာစုတွေတိုက်တဲ့တိုက်ပွဲတွေမှာဆိုရင်လဲတိုက်မယ်ဟဲ့ဆိုတာနဲ့ကိုအောက်ခြေမှာပြောတာရှိပါတယ်ဘာလို့ကြိုပြောပါကျွန်တော်တို့ကြိုပြောပါဆိုတိုက်တဲ့ဟစ်ဆိုတာကြိုပြောပါဆိုတော့ကျွန်တော်တို့ကမေးတာရှိပါဟုတ်ပြီငါတို့ကြိုပြောရင်မင်းတို့ဘာလုပ်မလဲဆိုတော့သူတို့ပြောတာရှိပါထွက်ပြေးပါမယ်ဆိုတော့အဲ့လိုပါပဲအခုလည်းရှမ်းမှာမဟာမိတ်ကြီးတော်ကုန်းဘွဲကကြပြိုင်တဲ့ကို10နေရာလောက်ကိုအဲ့နေရာဟိုသက်ခေါ်ပြီးတော့ဟိုတရားဝင်ကြော်ညာပြီးတော့တိုက်လိုက်တာနဲ့တော်တော်များများစခန်းနေရာလုံးဝကိုရှင်မတိုက်ပဲနဲ့ထွက်ပြေးသွားကြတာကြီးအများအများရှိပါတယ်ဆိုတော့ကျွန်တော်ကိုယ်တိုင်ကလည်းပြည်သူ့ရင်ခွင်ကိုတာဝန်ယူထားတဲ့လူတယောက်ဆိုတဲ့ခါကျတော့အခုချိန်မှာဆိုကျွန်တော်စီကိုထွက်ပြေးပါမယ်လို့ဟိုသာအလင်းဝင်ပါမယ်တနက်ချပါမယ်လို့ဆက်သွယ်ပြီးတော့ဆောင်ရွက်နေတဲ့လူတွေလည်းအများအများကိုရှိပါတယ်။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဟိုပါပေါ့နော်ဟိုကိုစိုးဝင်းစီရောပေါ့ကိုစိုးဝင်းစီကလည်းဒီစီးရင်နိုင်ငံကြီးလိလာနေရဆိုတဲ့ခါကျတော့လေအခုဒီမြောက်ပိုင်းစီးရေးခြေအနေနဲ့ပတ်သက်လို့ခင်ဗျားတို့ဘယ်လိုမြင်လဲဆိုတာလေးနည်းနည်းသုံးသပ်ပေးပါအောင်ခင်ဗျာ။ဟောကျွန်တော်ကတော့ဒီသကိုင်းအညာဒေတာခန့်ဖြစ်တာပေါ့ဗျာစကိုင်းအညာဒေသခံဖြစ်တဲ့အတွက်ဒီကျွန်တော်ကတော့ဒီမြောက်ပိုင်းဒီစစ်စင်ရေးနဲ့ပတ်သက်လို့ကတော့နည်းနည်းကျွန်တော်အဝေးမြင်ဖြစ်မယ်နောက်ကျွန်တော်တို့ဒီအညာဒေသကတော့အနည်းမြင်ဖြစ်မယ်ပေါ့ဗျာကျွန်တော်တို့ဒီအညာဒေသဟာဆိုလို့ရှိရင်ဒီနွေဦးတော်လိုင်းရေးမှာအစောဆုံးကြီးဖောက်ခဲ့တဲ့အထဲမှာကျွန်တော်တို့ဒေသပါတယ်ပေါ့ဗျာဒါပေမဲ့ကျွန်တော်တော်လိုင်းရေးနှစ်နှစ်ကနေ၃နှစ်တဲ့ချင်းချင်းဝင်ရောက်လာတဲ့ကာလရောက်လာတဲ့အချိန်မှာကြာတဲ့အခါကျတော့စစ်ရှိပေါ့ဗျာတိုက်ပွဲတွေအတန်ငယ်ပေါ့ဗျာအားပြော့တာလည်းတန့်လာတယ်ဆိုတဲ့သဘောတွေ့ရတယ်အဲ့ချိန်မှာကျွန်တော်တို့ဒီဆယ်လာပိုင်း28ရက်နေ့မှာဒီ MNDA ကုကံတက်ဖွဲ့ရတယ်ပြည်သူလူထုတို့အိပ်ဖွင့်ပေးစာဆိုတဲ့စာစောင်ထပ်ပေါ်လာတယ်အဲ့လာပြီးတဲ့ခါကျတော့ညီတော်မာမိတ်သုံးဖွဲ့ရဲ့ဒီအရှိန်ောက်စစ်စီရေးပေါ့ဗျာစစ်စီရေးတစ်တုံညာနှစ်ခုကိုစတင်ကြောင်းကြီးလာတဲ့နေ့တစ်ဆက်တည်းထွက်ပေါ်လာတယ်ထွက်ပေါ်လာတဲ့ခါမှာကျွန်တော်တို့တွေစိတ်ဝင်စားစောင့်ကြည့်စောင့်ကြည့်တဲ့ခါမှာတိုက်ပွဲရလက်တွေကိုကြည့်တဲ့ခါကျတော့တိုက်ပွဲဆစားပြီးပထမနေ့24နာရီအတွင်းမှာရန်သူစကန်40ကျော်ကိုသိမ်းပိုက်ကြားရှိတာကိုတွေ့ရတယ်အဲ့လိုပဲတိုက်ပွဲရဲ့ဒုတိယနေ့ဒုတိယနေ့မှာဆိုရင်ရန်သူစခန်းကြီးဆက်တဲ့သိမ့်ပိုက်တယ်သိမ့်ပိုက်ပြီးတဲ့ခါကျတော့ရန်သူရဲ့လက်နက်ခဲရန်ပေါ့ဗျာတန်ကျက်ကား2စီးပါဝင်လက်နက်ခဲရန်ကား10စီးတိုက်ရရှိတယ်ဆိုတာသိရ
တတိယနေ့၃ရက်မြောက်နေ့မှာဆိုရင်ညသူစကန်50ခုလောက်ပြန်ပြီးသွားပြီဆိုတော့ကျွန်တော်တို့တော်တော်လေးအားရတယ်ပေါ့ဗျာအဲ့ဒီခါမှာကျွန်တော်တို့ဒီအိတ်ဖွင့်ပေးစာတွေကျွန်တော်ပြန်ဖတ်တယ်ဗျာဒီချက်တလုံးချင်းကျွန်တော်ကြီးကြီးခါခါပြန်ဖတ်တယ်အမှန်ကြီးရဲ့အိတ်ဖွင့်ပေးစာမှာဆိုရင်စီရင်တဲ့ပတ်သက်တဲ့ဒီလူလူကိုတိုက်တွန်းတဲ့တိုက်တွန်းချက်အဓိကအားဖြင့်၃ခုပါတာကိုတွေ့ရတယ
Now the Kuwa Jaro, Mahamit, the bonds who superb, so let this out. So let's have a little. Oh, Tariga, let's see, General D. Yau by Machine of Simenazama, Taiwan, when did it? On where did she bobia? A Biomason, General and Yama, the Dolanier, Super Musuzi Muri, Pedro Loa, the General Gurai, and Gongchau, Bikoni, and Sinaria, and Chima, the April Bizama, Bare, see, yes, I died no jet diga, General D. Nya di Daga, Dolan, Dapuri, Dodo. ตาบ่เปียแน่นอนเจแน่นเปียบ่มีตัวเปียผิดพี่တော့ကျွန်တော်တို့လောက်ရမယ်ဟာဒီကျွန်တော်တို့မြင်လာတယ်ပေါ့ဗျာဒါမြင်လာတဲ့အခါကျတော့ဒီအတိုင်းပဲကျွန်တော်တို့ဒီဟာတွေကိုကြည့်ပြီးတဲ့အခါကျတော့ဗျာကျွန်တော်တို့တွေလည်းဆက်အားယူပြီးတဲ့အခါကျတော့ဒီနီးနာတွေကိုတွေ့ယူပြီးတော့ဒါဆက်လက်ဟန်ချက်ညီတိုက်ပွဲတွေဖော်ဆောင်သွားဖို့လည်းအညာမှာရှိပါတယ်ဟုတ်ကဲ့ဒီလောက်ပဲဆွေးနွေးကြည့်ပ
ရာတို့ဒီမှာမပါဘူးဆိုပြီးကြေညာတွေ့ရလေဆိုတော့ဆီယမောင်ဘလို့တုံးတယ်လေအဲ့ဒီကြေညာချက်နဲ့ပတ်သက်လို့တို့အခုညီညွတ်ရေးရဟိုအားနည်းနိုင်လားဘလို့ခြေနေရှိလဲခင်ဗျာဟိုတို့ရှိတယ်ဗျဟိုဝါရီပဲဖြစ်ဖြစ်မိုင်းလာဘက်ကလည်းဒီလိုပဲကြေညာတယ်နော်ဟိုဟိုနဲ့အထုဒေတာလေးကလည်းအဲ့လိုပဲကြေညာတယ်ဘယ်မှဘက်မလိုက်ပါဘူးဆိုပြီးတော့ကြေညာတယ်ဒါပေမဲ့တို့ကအစိုးရရဲ့ဆစ်ဟိုခင်ဗျာဟိုတနေ့က30ရက်နေ့ကဟိုဇော်မင်းထွန်းနဲ့ဟိုတေးဟိုအမျိုးသမီးတယောက်နဲ့ဟိုအင်တာဗျူးတွေ့လိုက်တာ Phoenix ကအဲအဲ့ကလေးကခင်ဗျာသောမင်းထွန်းတို့ကအပြတ်ချဲထားပြီးပြီးဝါနဲ့မိုင်းလာကိုအဲကျွန်တော်တို့ကတရားဥပဒေအောက်ထဲမထက်နိုင်လို့အခုလိုငွေလင်ကိုင်းတွေပေါ်နေတာအဲ့တော့တရုတ်ပြည်အနေနဲ့ဝါနဲ့မိုင်းလာဒေသကဟိုတကယ်ပဲငွေအဲ့ဒီဂိုင်းတွေကိုဖျက်ချင်ကျွန်တော်တို့နဲ့ပူးတွဲပြီးတော့ဖြေရှင်းရအောင်လို့တောင်းပြောနေတာသောမင်းထွန်းတို့ကအဲ့တော့ဝါနဲ့မိုင်းလာတို့ကဟုတ်တယ်ဘယ်ဘက်မှမလိုက်ဘူးဆိုစစ်တပ်ဘက်ကမလိုက်တာကဒါကျမတို့အတွက်အောင်ပွဲတော်ပဲဗျအဲ့လိုကြည့်ရမယ်နော်အဲ့တော့သူတို့ဘာမှမပါဘူးဟုတ်တယ်မပါပဲနေပါစေလေကျမတို့ကိုယ့်ဟာကိုယ်ဟွန်းင်းပြုံနေတာပဲဟိုကိုလှုပ်လို့လုကင်လို့ရတာဒါပေမဲ့အဲ့ဝါဒီမိုင်းလာတွေလည်းလည်းသူတို့စစ်တပ်ကိုအဝိမခံဘူးခင်ဗျဘယ်သူမှမဝင်ရဘူးခင်ဗျဇော်မင်းထွန်းအင်တာဗျူးကိုပြန်ရှာဖတ်ကြည့်ပါ30ရက်နေ့ကမြမလည်းမပါတယ်အဲ့ဒီမှာကျွန်တော်တို့စစ်တပ်ကလုံးဝကိုဝင်လို့မရဘူးတဲ့အပြည့်အကရက်ဆဲထားတော့ကျွန်တော်တို့ဝင်စစ်ဖြစ်မှာပေါ့တဲ့အလကားပြောတာဝင်းကိုမဝင်ရဘူးခင်ဗျဒီလိုတွေအဲ့တော့ထားပါတော့အဲ့တော့အဲ့လာကိုကဘာဖြစ်ဖြစ်ကျမတို့တွေအားတက်စရာပဲလေသူတို့ကစစ်တပ်နဲ့ပေါင်းပြီးကျမတို့ကိုပြန်တိုက်တာမှမဟုတ်တာမဟုတ်ဘူးလားသူကသူနေတဲ့လူနေတာနေရတာလေဒီလိုပြဟို29ရက်နေ့ရပဲတရုတ်ပြည်ရဲ့နိုင်ငံခြားရေးဌာနကလည်းပြောတာဒီလိုပြောတယ်ဗျအဲ့ဟိုဗာလဲဟိုနေဆက်ဒေသတွေမှာတနတ်တံပြန်မထွက်ဖို့သူတို့အနေနဲ့လူလာတယ်တဲ့ဒါကြောင့်မလို့ဘယ်နှစ်ဖက်အနေနဲ့အဲတွေ့ဆုံဆွေးနွေးအဖြေရှာဘယ်နှစ်ဖက်အနေနဲ့တွေ့ဆုံဆွေးနွေးအဖြေရှာလို့မှမရတာကျမတို့ကိုပြည်သူတွေအချိန်ချင်းလေးကအခုကျမခုနကကိုကရဲ့အကြောင်းပြောတာတခြားပြောတာပေါ့ဘူးဒီစစ်တပ်ရဲ့ကလင်းစီ6ချက်လုတ်ခဲ့တာတွေကိုပြောတာအခုနဟိုဥမ္မောင်အောင်ဆွေပြောတဲ့ထဲလဲပါတယ်သူအဲ့တော့ကဆိုရင်ခင်ဗျာဘိုးခင်ညွန်ကပြောနေတာမလေးမင်္ဂလာယူယူပြီးပြောနေတာရှိတယ်အပြစ်ခတ်ရစေးရေးဖွဲ18ဖွဲ့တောင်သူတို့လှုပ်ထားပါတယ်ဆိုတာဒါပေမဲ့ तू ကအဲ့မြောက်ပိုင်းကိုဘယ်လိုခေါ်မလဲအဲ့လိုထိန်းထားပြီးတော့တောင်ပိုင်းက KNU ကိုတစားစီအဆောက်နှွာပြစ်တာလေခင်ဗျားတို့မြန်ကြီးကိုဆရာတော်တို့ဘာလို့ကြားတယ်မလား DKB တို့ဘာလို့အကုန်ကွဲထွက်သွားအောင်လုပ်တာအဲ့ KNU ကိုတစားစီခွဲပြီးမှတခါ तू ကမြောက်ပိုင်းကိုပြန်တက်တာလေအဲ့ပြန်တိုက်တာလေဒါဒီဟိုနေ့နေအခုဒီစစ်ကောင်စီရလေကျွန်မပြောမယ်မဆလာတော့ကသူ့မှာဟိုဗာလေမြမဆိုရှယ်လစ်လမ်းစဉ်ဘာညာနဲ့သူထွက်ပေါက်ရခဲ့တယ်အနှစ်20အနာဝတနာပါလေအပြစ်ခတ်ရစေးနဲ့ခုနနီးတွေပေါ့ဗျာအဲတဖွဲ့ကိုထိန်တာတဖွဲ့ကိုခြေပြီးတော့မှနောက်တစ်ဖွဲ့ဒါတွေကိုကျမတို့ဂျဲပေါ်တွေဟုတ်လားပြည်သူတွေရောဒီတပ်ပေါင်းစုမိတ်ဆွေတွေရောအဲလူမျိုးစုတိုင်းရင်းသားဟိုနည်းတွေရောအကုန်မြင်ပြီးပြီအကုန်တွေ့ပြီးပြီအဲ့တော့ဒီဟာကိုဒီကျမတို့ညီကုန်းချုပ်ထားတာနှစ်ချက်ရှိတယ်ပြည်သူကတစ်ခုကဗမာပြည်ရဲ့
ဒုက္ခအဖုံဖုံကဒီဆက်အာနာရှင်စနစ်မှာမြဖြားခံတယ်ဒီဆက်အာနာရှင်ကိုဖြုတ်မှဖြစ်မယ်ဒါကြောင့်မလို့ဖက်စတတ်အမြင့်ပြဆိုပြီးတော့ပေါ်လာတာပေါ့နေရတော့တယ်ဒုတိယကငါတို့ဒီလောက်တိုက်ရတာနဲ့ဒီလောက်နှိမ့်ရှိလာများဆက်အာနာရှင်စနစ်ကြီးရှေးချာနေတာငါတို့တစုတစည်းတည်းမရှိလို့ဖြစ်တယ်ကြီးမားတဲ့ကျေပြန့်နဲ့ ဟန်ကျင်နေတဲ့တပေါင်းစုနဲ့လာတိုက်ရင်ရနိုင်တယ်ဆိုတော့အဲ့နှစ်ချက်ကိုပြည်သူတွေလည်းမှာကြသွားပြီတော်လှန်ရေးသမားတွေလည်းမှာကြသွားပြီနိုင်ငံရေးသမားတွေလည်းမှာကြသွားပြီအဲ့ဒီနှစ်ချက်နဲ့ကျမတို့ရှေ့ဆက်ကြပါမယ်ဒါကြောင့်မလို့မပူနဲ့တဲ့ဒါကျမတို့ရှေ့ဆက်เสียရှိတာဆက်ရမှာပဲအဲ့တော့ဝါကဝင်ပါတီဖြစ်စေမပါတီဖြစ်စေမိုင်းလာကဝင်ပါတီဖြစ်စေမပါတီဖြစ်စေကျမတို့တော်လှန်ရေး
တို့ဆက်တိုက်ဆရာရှိတာတိုက်ရမှာပေါ့ဟုတ်ကဲ့ဟုတ်ကဲ့ဥမမောင်ဆိုရောဆရာမဆွေးနွေးချက်ပေါ့ဘယ်လိုများဆွေးနွေးခြင်းလဲခင်ဗျဟုတ်ဟုတ်ကျွန်တော်တို့ကလည်းဥဒါပြပါတယ်သဘောတူပါတယ်ဘာလို့လဲဆိုတဲ့အခါကျတော့တိုင်ရင်းသားအဖွဲ့အစည်းတွေအားလုံးကအကြံဖက်စစ်ကောင်စီရဲ့သဘောကိုအားလုံးကျွန်တော်တို့ကနောကျင်မြောင်သိနေပြီဆိုတဲ့အခါကျတော့ဒီအချိန်မှာတိုက်ခဲ့အခုမဟာမိတ်အဖွဲ့ပူးပေါင်းပြီးတိုက်ခိုက်တဲ့နေရာမှာမပါဘူးဆိုရင်တော့ဦးနဲ့မပေါင်းမိဖို့တော့လေပေါင်းမိတယ်ဆိုရင်ဒီခါလေဟိုစိတ်ကောင်းစီရဲ့အဲ့အတူတူကြောက်ထဲကိုကြားနိုင်တယ်ဆိုတော့တော့ဒါအားလုံးအဖွဲ့စည်းတွေကလည်းအဲသိရှိမှုဖြစ်ပါတယ်အဲ့ဒါကြောင့်လည်းသူတို့တရားဝင်ဒါဟိုဂျာနေမဲ့ဘဲမလိုက်ဘူးဆိုပြီးတော့ထုတ်ပြန်ထားတာပါဒါပေမဲ့ကျွန်တော်အမည်ဖြစ်သပြောရမယ်ဆိုအဲ့လိုထုတ်ပြန်တယ်ဆိုတော့ဒါသူတို့ဘာလို့မိုင်းလာလို့ဒါအဖွဲ့ကဒါတော်တော်လေးထိန်းပြီးတော့ထုတ်ပြန်ထားတဲ့သဘောရှိပါတယ်ဟိုဟိုတော့တော့ဆရာမကြီးပြောသလိုပဲဇော်မဲလုံးကဟိုတာမီဒီယာနဲ့တွေ့တဲ့အချိန်မှာလည်းတရားဝင်ဒီဘွားတို့မိုင်းလာတို့ကသူကဟိုတွေ့ရအကူအညီနဲ့ခြေမုန်းခြင်းနဲ့ဆိုတဲ့သဘောမျိုးပြောထားတဲ့အခါကျတော့ဘွားတို့မိုင်းလာတို့အနေနဲ့လည်းဒါနိုင်ငံရေးအရာပဲအရှိတယ်မှာဘယ်သူနဲ့မှမပါဘူးလို့ပြောပေမဲ့လည်းဒီတော်နိုင်ရေးအတွက်ကတော့သူတို့စိတ်ထဲမှာလည်းရှိသဖြစ်ပါလိမ့်မယ်နောက်တစ်ခုကဟိုတရုတ်ကဟိုတာကိုလည်းပြောစင်ပါတယ်တရုတ်ကအရင်လောကဆိုရင်ဒါကျွန်တော်တို့ရွေးကောက်2020ရွေးကောက်ပွဲအပြီးမှာတာဝန်ရှိတဲ့လူတွေနဲ့ကျွန်တော်တို့ပြောမှုလည်းပြည်တဲ့ပြည်ပြီးတော့အလို့သမောဆွေးနွေးမှုရဲ့စကားရှိပါတယ်။အဲဒီဆွေးနွေးတော့ဘာပြောဘူးလဲဆိုတဲ့အခါကျတော့ဒီမိုကရေစီအစိုးရတက်တန်းရှည်တဲ့အခါကျမှသူတို့ရဲ့အကျိုးစီးပွားတွေကိုကာကွယ်နိုင်မယ်။ဆိုပြီးတော့သူတို့ကလည်းအလို့သမောပြောတာရှိပါတယ်။အဲဒါနဲ့ကျွန်တော်တို့ကလည်းပြန်တိခေါက်ကြည့်တယ်။မင်းအောင်ရဲ့ပုံမှန်ရောဘယ်လိုရှိလဲဆိုတဲ့အခါကျတော့မင်းအောင်ရဲ့ပုံမှန်သူတို့မယုံဘူးလို့သူတို့ပြောဖို့ပါတယ်။ဘာလို့မယုံလဲဆိုတဲ့အခါကျတော့ဟိုအရင်ကတော့မင်းအောင်ရဲ့ကာကွယ်ရေးဦးစီးချုပ်ဖြစ်တယ်တာရွယ်ခွဲဖြစ်တယ်တားရဲကြားရဲကနေပါသူတို့ကဟိုဒုံးကြီးတွေကြားတဲ့ကိစ္စတွေရှိတယ်ပြီးတော့ဟိုဂျပန်မှာထင်ပါတယ်ဟိုစစ်တဲတိုင်းကိုသွားပြီးတော့ဟိုသွားဖြစ်တဲ့ကိစ္စတွေပြီးတော့တခါဟောင်ကောင်ကတက်ကြွလှုပ်ရှားသူကိုတရုတ်ကတားရဲကြားရဲကနေပြီးတော့တွေးတဲ့ဆိုတဲ့ကိစ္စတွေနောက်တခါအကျိုးစီးပွားနဲ့ပတ်သက်လာတဲ့ unstable ကိစ္စတွေရောအကုန်လုံးကိုသူတို့လက်ဖြေတဲ့အခါကျတော့သူတို့ပါတီရဲ့ဆိုမှာရှိပါတယ်တဲ့မင်းအွန်လိုင်းကယုံကြည်စိတ်ချလို့ရတဲ့ဟိုတော့မဟုတ်ဘူးပေါ့နော်ပါတနာကောင်းမဟုတ်ဘူးဆိုပြီးတော့ပြောထားတာရှိခဲ့ပါတယ်သူကထောင်လိုင်းရဲ့ပြောဖို့ပေါ့ဆိုတော့အဲ့ဒါနဲ့ကျွန်တော်တို့ကလည်းပြောဖို့ရရှိတယ်အာနာသိမ့်မဲ့ဆိုရင်ဘယ်လိုလုပ်မလဲဆိုတဲ့ခါကျတော့အာနာသိမ့်မဲ့ဆိုရင်တော့သူတို့ကဟိုအဲ့ဒီတော့ကတော့ပြည်သူလူထုရဲ့ဆန္ဒနဲ့အညီပေါ့နော်ဟိုပြောခဲ့တယ်ဒါပေမဲ့တကယ်တမ်းကျတော့အာနာလည်းသိမ့်နဲ့သိမ့်ပြီးလို့ရောကျွန်တော်တို့ဘက်ကလည်း message ရတဲ့ message တွေပို့တာရှိပါတယ်အကူအညီအထောက်အပံ့လေးများများရဖို့မျှော်လင့်တဲ့သဘောနဲ့လည်းချင်းကဲဆောင်ရွက်တခဲတာရှိတယ်။ဒါပေမဲ့လည်းပြီးတဲ့အတိုင်းပဲဟိုတိတ်ပြီးတော့ဟိုအကူအညီနားနားဆက်ဆက်ဖြည်းဖြည်းချင်းအကူအညီလည်းမရခဲ့ဘူး။စစ်ကောင်စီကအတိမမပြူတဲ့သဘောလောက်ကကျွန်တော်တို့ရခဲ့တာရှိတယ်။ဒါပေမဲ့အခုအချိန်မှာတော့စောတော့ပြောတဲ့ဝါရုမိုင်လာတို့ရဲ့သဘောကလည်းတရုတ်ကသဘောသားကိုထင်ရလာတယ်လို့မြင်တယ်။ဘာလို့ဆိုတော့တရုတ်ကအခုအချိန်မှာတော့တက်ဆာမီမီထင်ပါတယ်။သူကဘာတက်ထားလဲဆိုတဲ့အခါကျသူတို့ရဲ့ national interest အတွက်ကိုမဲအောင်နိုင်ပြီးလုံးကြီးစိတ်ချလောက်တဲ့ပါတနာမဟုတ်ဘူးနောက်တစ်ခုကမြန်မာနိုင်ငံရဲ့ရှေ့ရမှာအနာဂတ်မှာစစ်တပ်ကရောဒီစစ်အုပ်စုကရောအုပ်ချုပ်မယ်ဆိုရင်တို့ရဲ့အကျိုးစီးပွားအတွက်ကိုရေရှည်ဘလုံးမှမဖြစ်ထွန်းနိုင်ဘူးလို့တို့လည်းဒါဒီချိန်မှာတွက်ဆလိုက်ပြီလို့ထင်ပါတယ်အဲ့ဒါကြောင့်လည်းဒီမြောက်ပိုင်းတကြောမှာရောဒီမြေဥတော်နိုင်ငံတိုက်ပွဲဒါတတ်ပိုင်းနဲ့ထဲမှာပဲပေါ်လာသလိုပဲဝါတို့မိုင်လာတို့ကလည်းသူရဲ့ရက်တီချက်ကိုစစ်ကောင်စီကိုဆန့်ကျင်ပြီးတော့ဘုံမလည်းကိုထုတ်ပြောလာတယ်လို့ပဲမြင်ပါတယ်ဟုတ်ကဲ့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 အဲ့တော့ဒီနေရာမှာတော့ဟိုတချို့လည်းဟိုရက်သားတွေထဲမှာဟိုပြောဆိုနေတာလေကျွန်တော်ဒီ Facebook တွေပိုင်းမှာလည်းတွေ့ပါတယ်အခုဒီတိုက်ပွဲစပြီးဖြစ်တဲ့အခါကျတော့တရုတ်ကများမီးစိမ်းပြလိုက်ပြီလားဆိုတဲ့ဟာမျိုးပေါ့နော်
အဲ့လိုမျိုးတုံးသတ်နေကြရလဲတွေ့တယ်ကျွန်တော်တို့တော့တေချာလဲအဲ့ဒါတွေမသိရသေးပါဘူးတဏ္ဍာမင်းကိစ္စတွေဘယ်လိုရှိလဲနောက်ကွယ်ကိစ္စတွေဘယ်လိုရှိလဲဆိုတာကိုဒါပဲကျိန်းနေတာတော့ဟိုကျွန်တော်မြန်မာနိုင်ငံရေးနဲ့ပတ်သက်တယ်ဆိုလို့ရှိရင်တရုတ်ရဲ့ပအဝင်ပတ်သက်မှုကတော့အတော်ကြီးတယ်ဆိုတာတော့ဒါလူတိုင်းနားလည်လို့ရတဲ့ကိစ္စလို့ဖြစ်နေတယ်ဆိုတော့အဲ့တော့ဟိုအခုကျွန်တော်တို့အချိန်ကတော့နည်းတော့နည်းလာပြီပေါ့နော်နည်းလာတော့ဟိုကျွန်တော်တို့ညီကုန်းချုပ်တွေလည်းတေချာချုပ်ပြီးပြောရအောင်ဆိုတဲ့ခါကျတော့အရင်ဆုံးကိုစိုးဝင်းစေပေါ့နော်ဒီလူငယ်တယောက်အနေနဲ့ရောဒီစကိုင်းမှာဟလာဟိုလေးလာနေအနေနဲ့ရောဒီအခုတိုက်ပွဲอ่ะဒီမြောက်ပိုင်းလှုပ်ရှားမှုလောက်နဲ့ပြီးသွားမလားတတိုင်းပြည်လုံးအခုပါဝင်ပတ်သက်နေတဲ့ဟလာဒီဆေးရနာရှင်တိုက်ဖြစ်ဆိုတဲ့အထိသွားနိုင်လားဟိုကိုစိုးဝင်းဆိုတာဘယ်လောက်သုံးသက်ထားလဲနည်းနည်းအဲ့ဒီအရာလေးပြောရင်ညီကုန်းချုပ်ပေးပါလားခင်ဗျာဟုတ်ကဲ့ပါဗျာဒါကျွန်တော်တို့ခုနကပြောခဲ့တာကတော့စေရေးကိစ္စတွေပေါ့နော်စေရေးကိစ္စမှာတော့ကျွန်တော်တို့ဘုံရသူတိုက်တဲ့နေရာမှာတော့ဘယ်သူနဲ့နေနေထွက်တိုက်ရမှာပဲဒါကတော့ကျွန်တော်တို့တို့ဘာမှညှပ်ပွားစရာမရှိဘူးဒါပေမဲ့အခုကျွန်တော်တို့ဒီတစ်ဖက်ကကျင်တဲ့နိုင်ငံရေးကိစ္စဘက်တွေကျွန်တော်ပြန်ကြည့်ရတော့နိုင်ငံရေးကိစ္စဘက်တွေမှာဆိုရင်ကျွန်တော်တို့ဒီဒါဒီ MNDA ရဲ့အိတ်ဖွင့်ပေးစာထဲမှာဆိုရင်လဲစစ်အနာသိမ့်ပြီးတဲ့နောက်ပိုင်းမှာမြန်မာပြည်မှာနောက်အစိုးရအဖွဲ့ဆိုတာမရှိတော့ဘူးဆိုတာမျိုးထည့်ရေးထားတာရှိတယ်ပေါ့အဲဆိုတဲ့အခါကျတော့နိုင်ငံရေးအရတော့လက်ရှိအချိန်ထိဒီမြန်မာပြည်မှာအစိုးရအဖွဲ့မရှိဘူးဆိုတဲ့မူကိုခံထားတာတွေ့တယ်နောက်တစ်ခုကဒီညီနောင်မမိတ်၃ဘွဲ့ရဲ့ Operation 1027ဒီထုတ်ပြန်ကြမှာဆိုရင်လည်းပဲဒီ Federal Democracy တိဆောက်ရေးဆိုတဲ့ဟာနဲ့ပတ်သက်တော့မပါဘူးပေါ့ဗျာ။အဲမပါတဲ့အခါကျတော့ဒီနိုင်ငံရေးကတော့ကျွန်တော်တို့ process တွေဆက်ပြီးတွားရအောင်မယ်လို့ကျွန်တော်ထင်ပါတယ်ဗျာ။အော်နောက်တစ်ခုကတော့ဟိုဟွာပေါ့သူတို့ဒီတိုက်ပွဲစစ်စီရေးထုတ်ပြန်ချက်တွေမှာဆိုလို့ရှိရင်ဒီတိုက်ပွဲကိုဒီ operation ဒီစစ်စီရေးကိုစလိုက်ရတဲ့ကြောင်းရင်ဒီမိမိကိုယ်ကိုခုခံကာကွယ်ဖို့ကိုယ်ဒေသကိုပုံမထိန်းချုပ်နိုင်ဖို့ဒါဒီဒေချောင်းနဲ့လက်လက်ကြီးကိုဟန်တားဖို့ဆိုတဲ့ဟာတွေများတယ်ပေါ့ဗျာ။တော့ဒီဒါကြောင့်လောက်ရတယ်ဆိုတဲ့အခါကျတော့ဟိုဒါဒီပင်ရင်ကျွန်တော်တို့ကတဘာဝကြတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီဆရာနာရှင်ဟိုအာနာသိမ့်လိုက်တာနဲ့ကျွန်တော်တို့ကအတိမဲ့မပြုတ်လိုက်ဘူး။ပြည်တော်သူကြီးကိုကျွန်တော်တို့ပြန်ပြီးတိဆောက်ကြတဲ့အခါမှာဟိုတကယ်ကိုဖော်တုံအပ်ကြ။ကို့ဒေတာကို့နေရာကိုစပြီးကျွန်တော်တိဆောက်နေကြတာဖြစ်တယ်။အဲအဲ့လိုပဲဒီဝါတို့ဒီမိုင်းလာတို့ဆိုတာလေသူတို့ရက်တည်ချက်နဲ့သူတို့ဒေတာကိုသူတို့တိဆောက်တာ။အဲ့လိုပဲဒီကိုကန့်တို့ဟိုကျွန်တော် TNL တွေတို့ဆိုတာလေကို့ဒေတာကိုတိဆောက်တာ။ကျွန်တော်တို့အညာဆိုရင်လည်းစကိုင်းဖိုရန်လုပ်တယ်။ကို့ဒေတာကိုတိဆောက်နေတာ။ဒါကတဘာဝကြ။ကိုနေရာကိုတိဆောက်ပြီးမှသာပြည်တော်စုကဘယ်လိုဆက်တိဆောက်မယ်ဆိုတော့တွားကြမယ်ထင်ပါတယ်လို့ဒါကြောင့်နိုင်ငံရေး process ကတော့ထုံးတမ်းတိုင်းရှိတယ်ကြားတယ်ပေါ့ဗျာဆက်ပြီးဖြတ်တန်းရအောင်ပဲစိန်ခေါ်မှုတွေတို့မြင်ပါတယ်ဗျဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာမလည်းညီကုန်းချုပ်လေးနည်းနည်းပြောပြပါအောင်ခင်ဗျာဟိုအဲ့အခုဟိုတရုတ်ကဟိုတနေ့ကဗာလဲဟိုလုံခြုံရေးဆိုင်ရာဝန်ကြီးနဲ့အဖွဲ့တစ်ဖွဲ့ရောက်နေတယ်လို့ပြောတယ်အဲမနေ့ကနောက်ပြီးတော့ဗမာပြည်ကာကွယ်ရေးဝန်ကြီးကလည်းတရုတ်ပြည်ကိုရောက်နေတယ်လို့ပြောတယ်။အဲ့တော့ဒီဒီနေဇက်တလျှောက်မှာဖြစ်နေတာပေါ့နော်။နေဂျာဟိုနင်းမှာဖြစ်နေတဲ့ဒီတိုက်ပွဲတွေရောနောက်ဒီဟိုနင်းတွေရောတိုက်ပွဲတွေရောဒီအဖွဲ့တွေရောတရုတ်နဲ့ကတကယ်ကိုနီးနီးဆက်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 နေတာပါ။အဲခုနကပြောတဲ့ဝါနဲ့မိုင်းလာဆိုလို့ရှိရင်လေတရုတ်ပြည်ရဲ့မဲခေါင်မြေဝန်ဖွံ့ဖြိုးတိုးတက်ရေးစီမံကြီးနဲ့တစ်ဆက်တစ်ဆက်တည်းဖြစ်နေပြီ။အဲ့တော့ဝါတို့အဲဗာလဲအဲ့မိုင်းလာတို့ကိုအဲတရုတ်ကကူညီပြီးတော့တိဆောက်ပေးထားတာတွေအများကြီး။အဲ့တော့သူတို့ကစစ်တပ်ဘက်ကမပါဘဲနဲ့ကြားနေပါတယ်ဆိုတာတော့တော်တော်ကျေးဇူးတင်ရတော့ပါလိမ့်နော်။ဒါဟာကျမတို့တပေါင်းစုမူဖြစ်တဲ့နဲ့ထက်တယ်။စစ်တပ်နဲ့မပေါင်းမဲနေတာကိုကဒါကျမတို့အတွက်အင်မတန်အင်အားရှိစရာဖြစ်ပါတယ်။အဲ့တော့ခုနကဟိုနင်းပြောသလိုတရုတ်ကမီးစိမ်းပြဟန်တူတယ်ဆိုတာအဲ့ဒါတမင်သက်သက်အနောက်ကပြောတာပါတရုတ်ကမီးစိမ်းမပြပါဘူးပါဇက်ကတော့ပြောနေသေးတာပဲတန်းနိုင်သမျှအဲနေကြားဆောင်မှာအဲ့အဲ့နေအဲဗါလဲအဲ့ဒီဟိုနင်းမှာဟိုတနတ်တန်နေပြန်ထွက်တာသူတို့မကြိုက်ပါဘူးဒါပေမဲ့2015တည်းကဒီလိုပြအဲ့ခုနကျမပြောတဲ့ကိုကန်ဒုတိယအကြိမ်တနတ်ပြန်ပတ်ကလေးကအဲတရုတ်ပြည်မှာဆွေးနွေးတာတွေသတင်းရေးတာတွေပါတယ်အဲ့ဒါပါလဲဆိုတော့ဗမာပြည်ကြီးမှာတဲ့ဒီပြည်ရင်းစစ်ကအနှစ်50ကျော်60ဖြစ်နေပြီတဲ့2015ရေးတာပေါ့နော်အဲ့တော့အဲ့ဒီပြည်ရင်းစစ်ကြီးဟာတဲ့ဟိုတကယ်ဗမာတပ်မတော်ကလည်းဟိုဟိုပါလဲနေစွန်နယ်ပြားမှာအဲတနိုင်တမိုင်ဟိုနှင်းပြူနေတဲ့လူတွေကိုအကုန်ကုန်အောင်မတိုက်နိုင်ဘူးတဲ့ထို့သူအဲ့နေဇတ်တတိုင်မှာလုံနေတဲ့အဲဟိုနှင်းတွေကလည်းတိုင်းရင်းသားတွေကလည်းမျိုးပေါ်တက်ပြီးမတိုက်နိုင်ဘူးအဲ့တော့ဒီစစ်ကြီးကရှေကြာနေလို့ရှိရင်ဗမာပြည်ကြီးကဟိုကြာဆုံးနိုင်ငံကြီးဖြစ်လိမ့်မယ်သူကြာဆုံးနိုင်ငံကြီးဖြစ်ရင်သူတယောက်တည်းကြာဆုံးမှာမဟုတ်ကြာတဲ့နိုင်ငံတွေပါဆွဲခေါ်သွားနိုင်တယ်တဲ့ဒါကြောင့်မလို့ဒီနိုင်ငံပေါ်မှာစေတနာထားတဲ့အဖွဲ့အစည်းတွေဥပမာကုလသမဂ္ဂလို့
ဥမာ ASEAN လို့ အဲ့လို နိုင်ငံမျိုးတွေက သတို့ရဲ့ ဒီ ပြည်ရင်းစစ်ကို ဝင်ပြီးတော့ ကူညီပြီးတော့ ငြိမ်းချမ်းရေးရအောင် ပြန်ပြီးတော့ ဝင်ပြုတ်ပေးဖို့လိုတယ်တဲ့ အဲ့လို ရေးဘူးတဲ့ ဗျာ အဲ့ဒါက तू က အာဘော်ဖန်တီးတာပေါ့နော် ဒီလို ကိစ္စမျိုးတွေမှာ ASEAN က ဝင်လာနိုင်တယ် ကုလသမဂ္ဂက ဝင်လာနိုင်တယ် ဆိုတဲ့ အကြောင်းကို तू က ကြိုတင်ပြီးတော့ လမ်းခင်းထားတာပဲ ဒါပေမဲ့ ကျမတို့ဘက်က ကျမတို့ဗမာပြည်သူတွေဘက်ကတော့ ကျမတို့တိုင်းပြည်ကြီး ငြိမ်းချမ်းခြင်း ဖွံ့ဖြိုးတိုးတက်ခြင်း ဒီစစ်အာဏာရှင်စနစ်နဲ့ ဒီစစ်တပ်နဲ့တော့မဖြစ်ဘူး ဆိုတာ ကျမတို့ပြသထားဖို့ပဲ ဒါကြောင့်မလို့ ကျမတို့က तू နိုင်ငံရေးအရာ စီးရေးအရာ စီးပွားရေးအရာပါအကုန်ပတ်စုံလာဝင်ပြီးတိုက်ပြရမှာဒါဟာဟုတ်တယ်ခုနကကိုစိုးဟိုနေပြောတယ်လို့ပဲရေရှိတိုက်ရမှာပါဘာဖြစ်လို့လဲဆိုတော့ကျမတို့ကတော်လှန်ရေးလုံတာဖြစ်တာဟုတ်တော်လှန်ရေးကစနစ်တရကိုနောက်စနစ်တရနဲ့အစားထိုးဖို့လုပ်တော့ရေရှိတိုက်ရမှာပါဒါမဲ့ကျမတို့မဟုတ်ချနိုင်ပါဘူးအခုပဲကြည့်လေစစ်တပ်ကြီးကအရင်တော့ဟာမဆလာခက်ကစစ်တပ် နာဝတာခေနာဖာခေစစ်တပ်အခုစစ်တပ်ခမရမြင်တဲ့အတိုင်းပဲတစားတစားအရေးအတွက်တွေများလာတော့အရေးချင်းတက်ကိုပြောင်းတာထွက်ပြေးတဲ့ဘဝရောက်နေကြပြီအဲ့ဒါကြောင့်မလို့ကျမတို့ဒီစစ်အာဏာရှင်စနစ်တိုက်ပွဲကိုတော့ကျမတို့ခါစီးပြီးတော့ဆက်ပြီးတော့အန်ကျိတ်ပြီးဆက်တော့တိုက်ရမှာပဲမဟုတ်ချကျမတို့နိုင်ပါဘူးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့နောက်ဆုံးပေါ့နော်ဥမ္မောင်ဆွေရောပေါ့နော်
အဲ့ဒီပွဲကဒီမြောက်ပိုင်းစစ်စင်ရေးတက်တက်လောက်နဲ့ပြီးသွားမလားဟလာအားလုံးဥတည်နေတဲ့တပြီလုံးလုံးမြောက်ရေးဆိုတော့ပြီးသွားမလားဘလို့နေကုန်းချုပ်ပြောပြနိုင်မလဲခင်ဗျာဟုတ်ကဲ့ပါဒီ operation 1027ကဒီ9ရက်တာကာလ6ရက်တာကာလမှာမထမ်းမဲ့လောက်တဲ့အောင်မြင်မှုတွေရတဲ့အခါကျတော့တဖက်ဥစုကစိုက်ဝေါ်နဲ့တော်တော်လေးလှုပ်လာတဲ့အချက်တစ်ချက်ကိုတွေ့ရပါတယ်ဒီလိုလူလူကြားထဲမှာထင်အောင်ထင်မှားပြောင်းလို့တာပေါ့နော်အဲ့ဒါကဘာလဲဆိုတဲ့အခါကျတော့ဒီဥစုတွေကဒီညီတော်မဟာမိတ်အဖွဲ့တွေကဟို NUG ရဲ့ကြော်ညာထားတဲ့လမ်းများအလုံးနေပြီးတော့ဆိုတဲ့အတိုင်းနေပြီးတော့ဝတ်တက်သိမ်းမှလာပေါ့အဲ့လိုသူတို့ကစိုက်ဝါလေးလုပ်ပြီးတော့ပြည်သူလူထုကိုစိတ်နည်းနည်းလေးစိတ်တွေဝေဝါးအောင်ဟိုလုပ်လာတာတွေ့ရပါတယ်ဆိုတော့ကျွန်တော်တို့အနေနဲ့ပြောချင်တာကဟိုကျွန်တော်တို့မြို့ရဲညီရဲဆိုတာကဘယ်ဝင်ကြီးဌာနအနေနဲ့ကလည်းဖန်ချက်ညီစစ်စေးတွေကိုတနိုင်ငံလုံးကအကောင့်ထဲပေါ်မယ်အဲ့ဒီအတိုင်းလည်းပေါ်နေရရှိတယ်နိုင်ငံလုံးကိုကျွန်တော်တို့ကဒီကွက်ပြစ်ခင်ကွက်စိတ်နင်းပြီးတော့ဆောင်းဦးရာဒီတိုက်ပွဲတွေလည်းပေါ်ဖို့ရှိတယ်ဆိုတော့ဒီတိုက်ပွဲကဘာသာညော်လင့်ထားလဲဆိုတဲ့အခါကျတော့ဒီတိုက်ပွဲမရှိခင်တော့ကဆိုရင်ရှမ်းပြည်ကတပ်တွေကကရင်နီကိုသွားတယ်စကိုင်းကိုသွားတယ်မကွေးကိုသွားပြီးတော့မြေလက်ဒေသတွေမှာသိုးစစ်တွေဆင်နေကြတယ်ဆိုတော့ဒီကရှမ်းအခုမြောက်ပိုင်းမှာညီတော်မဟာမိတ်အဖွဲ့တွေကသိုးစစ်ဆင်လိုက်ခြင်းအဖြစ်အဲ့လိုဒီမတ်တက်ကိုဖီးဖို့ကိုမရဘဲနဲ့သူတို့စခန်းလေးကိုသူတို့မကြောက်အောင်ခြေကုပ်ယူတော့အမျိုးမျိုးသက်ဖြစ်နေရပေမဲ့လည်းအခုကြာတာပါပဲဆိုတဲ့အခါကျတော့စစ်ပုံကျဲလာတာနဲ့အများအစတန်ဖက်စစ်ကောင်စီရဲ့စစ်တိုက်နိုင်လားတိုက်ခိုက်နိုင်လားကလုံးဝကျသွားတယ်ဆိုတော့ကျွန်တော်တို့ရဲ့ဒီတနိုင်ငံလုံးမှာဟန်ရင်းညီညီကထိုးစစ်ဆင်နိုင်တော့လိုက်ပြီဆိုရင်ဒီတိုက်ပွဲရဲ့တက်ရောက်မှုကအင်မတန်ကိုအကျိုးရှိမယ်လို့ပြောချင်တယ်ဆိုတော့ဒီ operation 1027ကကျွန်တော်အနေနဲ့ပြောမယ်ဆိုတော့ဒီမျိုးဥတော်လိုင်းကြီးအတွက်ဒီကအောင်ပွဲကိုဒါအောင်စိတ်ကိုနောက်တစ်ဆင့်ကိုရောက်စေတယ်လို့ပြောလို့ရတယ်လို့ကျွန်တော်တို့ရဲ့မဟာမိတ်တော်လိုင်းအင်အားစုတွေနဲ့ဟန်ချက်ညီဆောင်းဥပေါင်းမှာဆင်လွဲမဲ့ထိုးစစ်နဲ့ပေါင်းလိုက်မယ်ဆိုရင်တရားနာရှင်လုံးဝကြားကိုကြားဆောင်ရမယ်လို့ကျွန်တော်ဒီမြန်မာနေပြီးတော့ပြောချင်ပါတယ်ဟုတ်ကဲ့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 အခုလိုပါဝင်ဆွေးနွေးပြတဲ့ဆီယမဒေါက်တာလာကျော်ဇော်ရဲ့ဦးမောင်ဆွေရဲ့ကိုစိုးဝင်းဆွေရဲ့ကိုကျွန်တော် RF ရနေပြီးတော့ကျေးဇူးအထူးတင်ပါတယ်ခင်ဗျာ